မန္တလေးတိုင်းပလိမြို့အမှတ်နဲ့အထက်ကျုပ်ဆက်ယုံကအစိုးရဆက်ယုံဝန်ထမ်းတွေဟာပုတ်လိကကိုလဲပြောင်းပေးထားတဲ့တခြားဆက်ယုံတွေနီးတူ2015ခုနှစ်အထိဒီဆက်ယုံမှာအစိုးရဝန်ထမ်းဖြစ်ဆက်လက်လုပ်ကိုင်ခွင့်ရဖို့အတွက်ဆန္ဒပြတောင်းဆိုတာဖြစ်ပါတယ်။ဒီဆန္ဒပြပွဲကိုညာဆိုင်ဝင်မဲ့ဝန်ထမ်း200ကျော်ကလုပ်ငန်းကုန်ဝင်မဲ့အခုလိုတောင်းဆိုခဲ့တာပါ။ပလိအမှတ်နဲ့အထက်ဆက်ယုံရဲ့အစိုးရဝန်ထမ်း1000ကျော်ကိုဒီလကုံကဆလို့အစိုးရရော်ကြီးပင်စင်ပေးပြီးဝန်ထမ်းဖြစ်ကရက်ဆဲတော့မှာဖြစ်တဲ့အကြောင်းဆက်ယုံတာဝန်ရှိသူတွေကဝန်ထမ်းတွေကိုအတိပေးအကြောင်းကြားစာပို့ထားတယ်လို့သိရပါတယ်။ဒါပေမဲ့ဝန်ထမ်းတွေကဒီဆက်ယုံမှာပဲဆက်လက်တာဝန်ထမ်းဆောင်လိုကြတယ်လို့ဆိုပါတယ်။ကျွန်တော်တို့အစိုးရဝန်ထမ်းတွေအနေနဲ့ဒီအခြားဆက်ယုံများနီးတူပေါ့လေ။မြစ်သားဆက်ယုံတို့ပျော်ဝဲဆက်ယုံတို့ဒီဆက်ကူဆက်ယုံခွဲပလိတ်တို့ပုံစံမျိုး2015ဒီကျွန်တော်တို့အစိုးရဝန်ထမ်းဖြစ်တွဲဖက်ပြီးတော့လောက်ကင်စေခြင်းပါတယ်။ဒီပန္နာအစိုးရလက်ကနေပဲပုဂ္ဂလိကကိုအဲ့လိုမျိုးပရမတ်ဆုံးလွှဲယူလိုက်တာပေါ့လေ။အဲ့လွှဲယူတဲ့နောက်ပိုင်းမှာနေသားဝန်ထမ်းတွေရဲ့အတွက်လည်းစဉ်းစားကြပါနေသားဝန်ထမ်းတွေကိုနေသားဝန်ထမ်း15ဦးခွင့်မဲ့ပြက်ကွက်တယ်ဆိုပြီးတော့လက်ပြုတ်ပလိုက်ပါတယ်အဲအားလုံးပေါင်းဆိုလို့ရှိရင်အားလုံးပေါင်း98ဦးရှိသွားပါပြီပန္နာကုမ္ပဏီလက်ထက်ရောက်မှဝန်ထမ်းတွေကိုအလုပ်ထုတ်တာပါအဲ့လိုမျိုးဒီတိုင်းရေးချေးတာဒီလိုမျိုးသွားနေမယ်ဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံတော်သမ္မတကြီးဟိုဖြစ်ထားတဲ့ပြော့ထားတဲ့ဆင်းရဲမွဲတေမှုပပျောက်ရေးဆိုတဲ့ကိစ္စကြီးကလည်းဘယ်တော့မှအောင်မြင်မှာမဟုတ်ပါဘူးအဲအကြောင်းမလို့နိုင်ငံတော်သမ္မတကြီးအနေနဲ့ကျွန်တော်တို့ဝန်ထမ်းတွေဘက်ကနေပြီးတော့ဘယ်ယူနာထားပြီးတော့အလေးထားဆောင်ရွက်ပေးစေချင်ပါတယ်ကုမ္ပဏီဘက်ကလည်းဝင်ထုတ်ဝင်ပို့မဖြစ်စေဖို့အတွက်စွမ်းဆောင်ရည်မြင့်ကျွမ်းကျင်ဝန်ထမ်းတွေကသာပြန်ခန့်ထားလိုတယ်လို့သိရပါတယ်။လက်ရှိဖြစ်နေတဲ့ပြဿနာကိုအကောင်းဆုံးဖြေရှင်းသွားမှာဖြစ်တယ်လို့အထက်ဆက်ယုံလွှဲပြောင်းယူထားတဲ့ Panda Group Great Worldwide ကုမ္ပဏီကအတွင်းရေးမှူးဒေါ်တင်တင်ဆွေကပြောပါတယ်။သူတို့ကလည်းဒီမှာဆိုရင်ဒါလုတ်သက်ဆိုရင်အနည်းဆုံးဆိုရင်တော့မှ18နှစ်တို့နှစ်20တို့ဒီလိုမျိုးတွေရှိထားတဲ့အခါကျတော့ဒီအစိုးရဝန်ထမ်းနဲ့ခောက်ယိုးကျိုးနေမှုတွေကများနေတာ။အမရကုမ္ပဏီဝန်ထမ်းမှဆိုရင်တော့ကုမ္ပဏီဆိုတာကလည်းအမတို့ကတည်တဲ့အတိုင်းပဲဒါကိုအကျိုးစားပြီးအလုပ်လုပ်မှကိုဒီဟာလေကုမ္ပဏီကလည်းရက်တည်လို့ရမှာအဲ့တော့အလုပ်လုပ်မှဖြစ်မှာအစိုးရဝန်ထမ်းတွေကနေကုမ္ပဏီဝန်ထမ်းအဖြစ်ကူပြောင်းရမှာကြုံတွေ့ရမယ့်အခက်အခဲတွေကိုဒီနေ့ဆန္ဒပြရမှာပါဝင်ခဲ့တဲ့စက်ယုံရဲ့အစိုးရဝန်ထမ်းဒေါ်အေးအေးခိုင်ကလည်းအခုလိုပြောပြပါတယ်အဲလူကြီးပိုင်းဆိုင်ရာပေါ့နော်ပြောမယ်ဆိုတမလာကြီးထီပြောချင်ပါတယ်ကျမတို့ဝန်ထမ်းတွေဥပိ္ပခါပြုလုံးပါတယ်ဥပိ္ပခာပြုလို့နေဆိုတော့ဝန်ထမ်းတွေအနေနဲ့အခုချိန်ကြီးဘာမှအဖြူလဲမတဲခွဲဘူးအမဲလဲမတဲခွဲဘူးလုံးလုံးရအားအကြောင်းမလို့အဓိကအဲ့ဒါပဲအခက်ခဲရတော့အများကြီးရှိတာပေါ့နော်အခက်ခဲကိုပြောရမယ်ဆိုရင်တော့ဒါပေမဲ့အဓိကအခက်ခဲရတော့ဟိုဟာအစိုးရကနေပြီးတော့ပုတ်ကလီကကိုပြောင်းနေဆိုရင်ရပိုင်ခွင့်အခွင့်အရေးကိုဝန်ထမ်းနဲ့ကုမ္ပဏီနဲ့ပေါ့နော်ထိတ်တိုက်တွေ့ပြီးတော့စာချုပ်ချုပ်ချင်ပါတယ်အဲ့ရတော့တယောက်ခက်ခဲတယောက်တောင်းဆိုပြီးတော့ညှိနှိုင်းမှအဲ့လိုမျိုးမှဖြစ်မှာပလိတ်ထဲဆက်ယုံကအစိုးရဝန်ထမ်းတွေထဲမှာအစိုးရကနေရာချထားပေးတဲ့ဝန်ထမ်းအင်ယာမှာနေထိုင်ရတဲ့ဝန်ထမ်း900ကျော်ရှိတယ်လို့လည်းသိရပါတယ်။ပလိတ်ထဲဆက်ယုံကို Panda Group ကနေပြီးတော့ပြီးခဲ့တဲ့နှစ် AB လကစလို့နှစ်30လောက်ကင်ခွင့်ရရှိထားတယ်လို့သိရပါတယ်ခင်ဗျာ။